သုတ္တနိဗ္ဗတ်ရှစ်မေတ္တာသုတ်မေတ္တာပွားများပုံတာဝတိပြည်ဇေတဝန်ကျောင်း၌ဗုဒ္ဓမြတ်စွာတည်သုံးနေစဉ်ယဟန်900တို့သည်ဗုဒ္ဓထံမှကမ္မထံကိုသင်ယူ၍ဟိမဝန္တာတောနိရှိတောအုပ်တစ်ခုသို့သွားကာတရားအားထုတ်ကြလေသည်ထိုတောအုပ်၌နေသောနတ်တို့ကိုယဟန်တို့၏သီလတကိုးကြောင့်မိမိတို့၏ဘုံဗိမာန်ဖြစ်သောသစ်ပင်များပေါ်၌မနေနိုင်ကြသဖြင့်ယဟန်တို့အားထိတ်လန့်ကြောက်ရွံ့ဖွယ်အာယုန်များကိုဖြစ်စေ၍ခြောက်လန့်ကြလေသည်ထိုအခါယဟန်တို့သည်တရားကိုဖြောင့်ဖြောင့်ဖြူဖြူအားမထုတ်နိုင်ကြသဖြင့်တာဝတိပြည်သို့ပြန်သွားကြပြီးဗုဒ္ဓမြတ်စွာအားထို့အကြောင်းကိုလျှောက်ထားကြလေသည်ဗုဒ္ဓမြတ်စွာသည်ယဟန်တို့အားနတ်တို့၏ချိန်ချောက်နှောက်ယှက်မှုမှကင်းဝေးစေရန်အတွက်မေတ္တာသုတ်ပရိတ်ကိုပွားများရန်ညွှန်ကြားတော်မူသည်ယဟန်တို့အားဗုဒ္ဓဟောကြားသည့်မေတ္တာသုတ်ပရိတ်မှာအောက်ပါအတိုင်းဖြစ်၏ကိလေသာငြိမ်းအေးရာနိဗ္ဗာန်ကိုဉာဏ်ဖြင့်သက်ဝင်၍နေလိုသည့်အကျိုးစီးပွား၌လိမ္မာသောယဟန်သည်ဤဆိုလက်တန့်သောဤအတိုင်းကျင့်ကြံအားထုတ်အပ်၏မိတို့ကျင့်ထက်အားထုတ်ရမည်နည်းဆိုသောထိုယဟန်သည်တရားကိုကျင့်ကြံအားထုတ်ခြင်းကစွမ်းနိုင်သူဖြစ်ရမည်ကိုနှုတ်ဖြောင့်မတ်သူစိတ်နေစိတ်ထားကောင်းစွာဖြောင့်မတ်သူဖြစ်ရမည်ဆိုဆုံးမလွယ်သူစိတ်ထားနူးညံ့သိမ်မွေ့သူလွန်ကဲမြင့်မောက်သောမာမာနမရှိသူဖြစ်ရမည်ထိုယဟန်သည်ပစ္စည်းလေးပါး၌ရောင်ရဲလွယ်သူမွေးမြူလွယ်သူအမှုကိစ္စနည်းပါးသူဖြစ်ရမည်ဝန်ချင်းပေါ်ပါသောအသက်မွေးမှုအိမ်ငြိမ်သက်သောအိန္ဒြေရင့်ကျက်သောပညာရှိသူဖြစ်ရမည်ကိုနှုတ်နှလုံးကြမ်းတမ်းခြင်းမရှိဘဲဒါယကာတို့၌တမတ်မှုခင်းရမည်ပညာရှိတို့ကဲ့ရဲ့ဆွဆွဲပွဲဖြစ်သည်ဒုစရိုက်မှုကိုလည်းဆိုးဆင်းနှဲငယ်များမပြုခြင်းရာမိခင်သည်မိမိ၏ရင်၌ဖြစ်သည့်တဦးတည်းသောသားကိုအသက်ရှင်စေရန်အမြဲဆောက်ရှောက်တကဲ့သို့ထိုယဟန်သည်တတဝါခတ်သိမ်းတို့အပေါ်၌အကန့်အသတ်မရှိသောမေတ္တာစိတ်ကိုပွားများရ၏မည်သို့ပွားများရမည်နည်းဆိုသောခတ်သိမ်းသောတတဝါတို့သည်ချမ်းသာခြင်းနှင့်ပြည့်စုံ၍ဘေးရန်ကင်းကြပါစေကိုယ်ရောစိတ်ပါချမ်းသာကြပါစေဝင်သက်ထွက်သက်ရှိသောတတဝါဝင်သက်ထွက်သက်မရှိသောတတဝါထိတ်တန့်တတ်သောတတဝါစိတ်ဓာတ်ကြံ့ခိုင်သောတတဝါရှည်သောကိုရှိသောတတဝါတိုသောကိုရှိသောတတဝါကြီးသောကိုအလဲအလတ်စားကိုသေးငယ်သောကိုရှိသောတတဝါမြင်ဘူးသောတတဝါမမြင်ဘူးသောတတဝါအနီး၌ရှိနေသောတတဝါအဝေး၌နေသောတတဝါတို့သည်ကိုယ်ရောစိတ်ပါချမ်းသာကြပါစေတယောက်နှင့်တယောက်အမျက်မထွက်ကြပါစေနှင့်ချုပ်ချယ်လူချင်းဖြစ်၎င်းရန်လိုသောစိတ်ဖြင့်၎င်းမထီမဲ့မြင်မပြုကြပါကုန်နှင့်အချင်းချင်းဆင်းရဲစေမှုကိုအလိုမရှိကြပါကုန်နှင့်ထိုယဟန်သည်အထက်အောက်ဝင်းချင်းတလောကလုံး၌ကျယ်ပြန့်၍အတွင်းအပြင်ရန်ခင်းပြီးကန့်သတ်မရှိသောမေတ္တာစိတ်ကိုပွားများနေရ၏ငိုင်မြည်ခြင်းကင်း၍ရက်နေသွားနေထိုင်နေလျောင်းနေသောအချိန်တိုင်း၌ဤမေတ္တာနှင့်ရှင်သောတတိကိုစောင့်တည်အပ်၏ဤသို့မေတ္တာနှင့်ရှင်သောတတိဖြစ်နေခြင်းကိုမြတ်သောနေခြင်းဟုဆိုကြကုန်၏ထိုယဟန်သည်မှားသောအယူသို့မသက်ဝင်ဘဲအကျင့်သီလမှန်ကန်သောအမြင်မှန်သောဉာဏ်အမြင်နှင့်ပြည့်စုံသည်ဖြစ်၍ကာမဂုဏ်တို့၌မက်မောမှုကိုပယ်သည်ရှိသောအမိဝမ်း၌တဖန်ပဋိသန္ဓေနေခြင်းသို့ရောက်ရတော့မည်မဟုတ်ပေယဟန်၅ပါးတို့သည်ဗုဒ္ဓမြတ်စွာဟောကြားသည့်မေတ္တာသုတ်ပရိတ်ကိုသင်ယူမှတ်သား၍မူလတောအုပ်သို့ပြန်သွားကြသည်တောအုပ်ဝသို့ရောက်သည့်အချိန်မှစ၍မေတ္တာသုတ်ကိုရွတ်ဆိုပွားများ၍တရားကိုအားထုတ်ကြရာအနှောင့်အယှက်မရှိဘဲတရားထူးကိုရရှိလေသည်ကိုဟေမာဝတ္တသုတ်ဟေမာဝတ္တနတ်ဘလူအားဆုံးမခြင်းဓမ္မစကြာတရားပွဲဗုဒ္ဓရှင်တော်မြတ်သည်မဟာတက္ကရာ103ခုကဆုံလပြည့်နေ့တွင်ဥရုဝေလတောအုပ်အတွင်းရှိမဟာဗောဓိပင်ရင်၌ဘုရားအဖြစ်သို့ရောက်ပြီးနောက်ဗာရာဏသီပြည်နီးမိဂရာဝန်တော်သို့ကြွချီ၍ဝါဆိုလပြည့်ညချမ်းချိန်ဝယ်ပိစဝဂီယဟန်၅ပါးတို့အားတရားဥဓမ္မစကြာကိုဟောမွတ်တော်မူလေသည်ဗုဒ္ဓတရားဟောမည်ကိုကြိုတင်သိရှိနှင့်ကြသည့်များစွာသောနတ်မြမာတို့သည်စောစောကပင်ကြို၍မိဂရာဝန်တော်သို့ဆိုက်ရောက်နေကြ၏ဓမ္မစကြာတရားကိုစခြင်းဟောမွတ်ချိန်တွင်မြေငလင်လှုပ်ခြင်းတလောကလုံးအလင်းရောင်ကြီးဖြစ်ပေါ်လာခြင်းတစ်ပင်ပန်းပင်များအခါမဲ့တီးပွင့်ကြခြင်းစသည့်ထူးခြားသောပုပ္ပနမိတ်များဖြစ်ပေါ်လာလေသည်တောတောင်အနှံ့ပြား၌နေထိုင်ကြသည့်အချို့သောနတ်ဘလူတို့သည်ထိုပုပ္ပနမိတ်များကိုမြင်တွေ့သဖြင့်ဓမ္မစကြာတရားဟောမည်အကြောင်းကိုသိရှိကာတရားနာလာကြလေသည်
ဤသို့တရားနာလာကြသည့်နတ်မြမာပရိသတ်ကြီးတဲ့တွင်တာတာဂီရမည်သောနတ်ဘလူးလည်းတဦးအပါဝင်ဖြစ်၏သို့တော်လည်းတာတာဂီရသည်အခြားသောနတ်မြမာတို့ကဲ့သို့ဗုဒ္ဓ၏တရားသံ၌ကောင်းစွာအာယုံသက်ဝင်နိုင်ခြင်းမရှိဘဲဖြစ်နေ၏အဘယ်ကြောင့်ဆိုသောသူ၏မိတ်ဆွေရင်းရှာဖြစ်သောဟေမာဝတနတ်ဘလူးကိုတရားနာပရိသတ်ထဲ၌မတွေ့မမြင်ရသောကြောင့်ဖြစ်ပေသည်မိတ်ဆွေဟောင်းကိုတတိယတာတာဂီရနှင့်ဟေမာဝတတို့သည်ကတ္တပမြတ်စွာဘုရား၏သာသနာ၌ယဟန်ဘဝဖြင့်နှစ်ပေါင်းများစွာပရိယပฏิပတ်တရားကိုအတူလက်တွဲ၍ကြိုးစားအားထုတ်သူများဖြစ်၏ယင်းသို့ယဟန်တရားကိုကြိုးစားအားထုတ်ခဲ့ကြတော့လဲယဟန်အချင်းချင်းဖြစ်ပွားသည့်အမှုတစ်ခုတွင်အဂတိလိုက်စား၍အမှားကိုဆုံးဖြတ်ခဲ့မိခြင်းကြောင့်အထက်နတ်ပြည်သို့မရောက်ဘဲနတ်ဘလူးဖြစ်လာကြရလေသည်သူတို့နှစ်ဦးတွင်တဦးသည်ဟိမဝန္တာတောကြီးအတွင်း၌ဟိမဝတအမည်ရှိသောနတ်ဘလူးဖြစ်လေသည်ကျန်တဦးကမြစီမဒေသတွင်တာတာဂီရအမည်ရှိသောနတ်ဘလူးဖြစ်လေသည်သူတို့နှစ်ဦးစလုံးပင်ကုဝေရနတ်မင်းကြီး၏စစ်သူကြီး28ဦးတို့တွင်ပါဝင်သူများဖြစ်ကြ၍ဟိမဝန္တာတောတွင်မန္တဂီရိတောင်၌လစဉ်ကျင်းပသောနတ်အစည်းအဝေးသို့တက်ရောက်ကြရလေသည်ယင်းသို့အစည်းအဝေးတက်ရမှတယောက်နှင့်တယောက်တွေ့မြင်၍ဘဝဟောင်းမှအဖြစ်အပျက်များကိုပြန်ပြောင်းအောင်မေ့ကအလွန်ချစ်ခင်သောမိတ်ဆွေများအဖြစ်သို့ရောက်ခဲ့ကြလေသည်ဤသို့ပင်ကာလကြာမြင့်ခဲ့ရာလောက၌ဗုဒ္ဓဘုရားရှင်တဆူပွင့်ထွန်းပေါ်လာအောင်မည်ဟုသောကောလာဟာလသတင်းတရက်ပြန့်နှံ့လာသည့်အချိန်မှစ၍မိတ်ဆွေနှစ်ဦးစလုံးပင်ဖျားပွင့်မိသတင်းကိုနားဆွင့်နေကြ၏ထို့ကြောင့်လည်းသတင်းတူးရှိလင်တဦးနှင့်တဦးအမြန်ဆုံးအသိပေးရန်ကတိပြုထားကြလေသည်ဗုဒ္ဓဓမ္မစကြာတရားဟောမည့်အချိန်တွင်ထူးခြားသောပုပ္ပနိမိတ်များဖြစ်ပေါ်လျက်ရှိသောကြောင့်မိမိမိတ်ဆွေဟေမာဝတနတ်သည်လည်းတရားနာရောက်လာလိမ့်မည်ဟုတာတာဂီရာကယုံကြည်မျှော်လင့်နေသည်သို့တော်လည်းဟေမာဝတကထိုအချိန်တွင်အပျော်ကျူးနေခဲ့သဖြင့်ဗုဒ္ဓအကြောင်းကိုရုတ်တရက်မကြားမိချေဗုဒ္ဓအကြောင်းမကြားသိစေကမူဟိမဝန္တာတတော်လုံးသည်တစ်ပင်ပန်းပင်များအခါမဲ့ဖူးပွင့်၍ထူးသာရနေသည်ကိုမြင်လင်ငါမိတ်ဆွေနှင့်အတူပျော်မှုမိဟုကြံ၍တာတာဂီရနတ်ကိုခေါ်ရန်အချွေရန်ဖြစ်သောနတ်ဘလူး900နှင့်အတူဟိမဝန္တာမှထွက်ခဲ့လေသည်တာတာဂီရနတ်သည်လည်းတရားနာပရိသတ်ထဲ၌ဟေမာဝတနတ်ကိုရှာတော်လဲမတွေ့သဖြင့်ဟိမဝန္တာသို့ရှေ့ရှု၍ထွက်ခဲ့ပြန်သည်သူတို့နှစ်ဦးသည်ရာဇကြိုပြီးရထက်ကောင်းငင်မြင်၌စုံစည်းမိပြီးအကျိုးအကြောင်းကိုပြန်လည်မေးမြန်းပြောဆိုကြသည်ဟေမာဝတကအဆွေတော်ကျွန်ုပ်နေထိုင်ရာဟိမဝန္တာသည်ယနေ့ပန်းမျိုးစုံဖူးပွင့်၍အထူးတင့်တယ်သားရနေပါသည်တခါမှဤမြလောက်သားရတင့်တယ်သည်ကိုကျွန်ုပ်မတွေ့မြင်ခဲ့ဘူးပါထို့ကြောင့်အဆွေတော်နှင့်အတူပျော်မြူးလိုသဖြင့်အဆွေတော်ကိုခေါ်ရန်ကျွန်ုပ်ထွက်ခဲ့ခြင်းဖြစ်ပါသည်ဟုစတင်ပြောဆိုလေသည်ထိုအခါတာတာဂီရနတ်ကဤကဲ့သို့တစ်ပင်ပန်းပင်များအခါမဲ့ဖူးပွင့်ခြင်းအကြောင်းကိုအဆွေတော်သိပါ၏လောဟုမေးလျင်ဟေမာဝတကမသိပါဟုဖြေကြသည်တာတာဂီရသည်လောကသုံးပါးတွင်ဗုဒ္ဓမည်သောပုဂ္ဂိုလ်သူတစ်ပါးထင်ရှားပေါ်ပေါက်လာသောကြောင့်အခါမဲ့တစ်ပင်ပန်းပင်များတီးပွင့်ခြင်းစသည့်ပုပ္ပနိမိတ်များဖြစ်ပေါ်လာခြင်းဖြစ်ကြောင်းရှင်းလင်းပြောကြားလေသည်ထို့နောက်လာဇန်15ရက်မြောက်နေ့ဖြစ်၍ဆန္ဒလာမင်းပြေဝန်းတောက်ပနေသောယခုညအချိန်တွင်ကျွန်ုပ်တို့နှစ်ဦးစလုံးဗုဒ္ဓရှင်တော်မြတ်ကိုတွားရောက်ဖူးမြော်ကြပါစို့ဟုဟေမာဝတနတ်ကိုဖိတ်ခေါ်လေသည်ဖျားဟုတ်မဟုတ်စုံစမ်းခြင်းဟေမာဝတနတ်ကတာတာဂီရ၏စကားကိုအလွယ်ဖြင့်လက်မခံဖျားစစ်ဖျားမှန်ဟုတ်မဟုတ်စစ်ဆေးရန်ပြန်၍မိကုံးများထုတ်၏အဆွေတာတာဂီရာအသင်ပြောသည့်ဂေါတမဗုဒ္ဓဆိုသူသည်တရဝအလုံးပေါ်၌အယုတ်အမြတ်မခွဲကြဘဲတသားသေးစိတ်ထဲထားနိုင်ပါ၏လောအကောင်းဆုံးနှမျိုးသောအာယုန်တို့၌မိမိစိတ်ကိုကောင်းစွာပိုင်ထားနိုင်သူဟုတ်ပါ၏လောအဆွေဟေမာဝတအကျွန်ုပ်ပြောသည်ဂေါတမဗုဒ္ဓသည်သူ့ဥစ္စာကိုခိုးခြင်းသူအသက်ကိုတပ်ဖြတ်ညှင်းဆဲခြင်းတို့မှထိမ့်သိမ်းဆောက်ရှောက်ပေ၏ကာမဂုဏ်၅ပါးတို့၌မိမိလျော့နေခြင်းမှကင်းဝေး၏ဇန်တရားနှင့်မကင်းကွာသူလည်းဖြစ်ပေ၏အဆွေတာတာဂီရာသင်ပြောသည်ဂေါတမဗုဒ္ဓဆိုသူသည်လွဲမှားသောစကားကြမ်းတမ်းသောစကားစိတ်ဝမ်းကွဲစေသောစကားများကိုမပြောဆိုသူဟုတ်ပါ၏လောပညာဖြင့်ချင့်ချိန်၍အကျိုးရှိသောစကားကိုသာပြောဆိုတတ်သူဖြစ်ပါ၏လောအဆွေဟေမာဝတကျွန်ုပ်ပြောသည့်ဂေါတမဗုဒ္ဓသည်လွဲမှားသောစကားကြမ်းတမ်းသောစကားစိတ်ဝမ်းကွဲစေသောစကားများကိုမပြောဆိုသူဖြစ်ပေ၏ပညာဖြင့်ချင့်ချိန်၍အကျိုးရှိသောစကားကိုသာပြောဆိုတတ်သူဖြစ်ပေ၏အဆွေတာတာဂီရာသင်ပြောသည့်ဂေါတမဗုဒ္ဓဆိုသူသည်ငါးပြအာယုံကာမဂုဏ်တို့၌တက်မှန်မှုကင်းပါ၏လော
ဒေါသကင်း၍တန်ရှင်းကြည်နေသောစိတ်ရှိပါ၏လောတွေ့ဝေခြင်းမောဟကိုကျော်လွန်၍လင်းချင်းသောဉာဏ်မြင်နှင့်ပြည့်စုံသူဟုတ်ပါ၏လောအဆွေဟိမဝတ္တအကျွန်ုပ်ပြောသည်ဂေါတမဗုဒ္ဓသည်ငါးပြအာယုံကာမဂုဏ်တို့၌တက်မှတ်မှုကင်းပေ၏ဒေါသကင်း၍တန်ရှင်းကြည်နေသောစိတ်ရှိသူဖြစ်၏မောဟကိုကျော်လွန်၍လင်းချင်းသောဉာဏ်အမြင်နှင့်ပြည့်စုံသူလည်းဖြစ်ပေ၏အဆွေတာတာကိတာသင်ပြောသည်ဂေါတမဗုဒ္ဓဆိုသူသည်ဝိဇ္ဇာဉာဏ်နှင့်ပြည့်စုံ၍စင်ကြယ်သောအကျင့်ရှိသူဖြစ်ပါ၏လောအာတဝေါကုန်ခန့်၍နောက်ထပ်ပရိသေရီနေခြင်းမရှိသောသူဖြစ်ပါ၏လောအဆွေဟိမဝတ္တကျွန်ုပ်ပြောသည်ဂေါတမဗုဒ္ဓသည်ဝိဇ္ဇာဉာဏ်နှင့်ပြည့်စုံသူဖြစ်၏စင်ကြယ်သောအကျင့်ရှိသူဖြစ်၏အာတဝေါကုန်ခန့်၍နောက်ထပ်ပရိသေရီနေခြင်းမရှိသောသူလည်းဖြစ်ပေ၏ဤသို့နတ်စစ်သူကြီးနှစ်ပါးတို့အမေးအဖြေပြုနေကြပုံကိုရာဇကြိုပြည်မှကာလီမီသောတထေးသမီးသည်မိမိနေရာပြသက်ဆောင်၏အထက်ထပ်မှနေ၍အစာအဆုံးကြားသိလေသည်ထိုအခါသူမသည်ဗုဒ္ဓဆိုတာဤသို့သောဂုဏ်တော်များနှင့်ပြည့်စုံသောပုဂ္ဂိုလ်တူပါတကားဟုဆင်ခြင်စဉ်းစားရင်းကိလေသာတချို့ကင်းကွာ၍သောတာပန်ဖြစ်သွားလေသည်မိမိမေးမြန်းချက်များကိုတာတာဂိရကပြေလည်အောင်ဖြေကြား၍ဗုဒ္ဓဂုဏ်တော်များကိုထုတ်ဖော်ပြောဆိုသောအခါဟိမဝတ္တသည်အလွန်ကျေနပ်နှစ်သက်သွားလေ၏ထို့ကြောင့်သူကပင်စ၍အဆွေတာတာဂိရဤသို့ဖြစ်လျှင်ဤသို့သောဂုဏ်တူဝိသေသနှင့်ပြည့်စုံသည့်ပုဂ္ဂိုလ်မြတ်ကိုယခုပင်သွားရောက်ဖူးမြော်ကြပါစို့သင်မင်းဤကရင်မှာလွတ်မြောက်ကြောင်းတရားကိုမေးလျှောက်ကြပါစို့ဟုဖိတ်ခေါ်လေသည်ပြဿနာမေးလျှောက်ခြင်းထို့နောက်သူတို့နှစ်ဦးသည်ချွေရန်ဖြစ်သောနတ်ဘလူတစ်ထောင်တို့နှင့်အတူဗုဒ္ဓရှင်တော်မြတ်ထံသို့ချက်ချင်းသွားရောက်ကြလေသည်သူတို့ရောက်သွားသောအချိန်မှာညရင်ဥယျာဉ်လွန်၍တကောင်ရန်ရောက်နေပြီဖြစ်၍ဗုဒ္ဓသည်ပင်စဝဂီ၅ပါးတို့အားဓမ္မစကြာတရားဟောကြားခြင်းကိုရပ်တန့်၍နတ်မြတ်မာတို့၏မေးမြန်းလျှောက်ထားချက်အမျိုးမျိုးကိုဖြေကြားနေဆဲဖြစ်ပေ၏ထို့ကြောင့်ဟိမဝတ္တသည်ဗုဒ္ဓအာယုသေးစွာရှိခိုးပြီးမိမိသိလိုသောပြဿနာတစ်ရပ်ကိုဤသို့မေးလျှောက်ထားလေသည်အရှင်ဘုရားအဘယ်တရားရှိ၍ဤလောကသည်ဖြစ်ပေါ်လာရပါသနည်းအဘယ်တရား၌ပေါင်းသင်းဆက်ဆံခြင်းပြုနေကြပါသနည်းအဘယ်တရားကိုအစွဲပြု၍လောကဟုသမုတ်ပါသနည်းအဘယ်တရားပေါ်၌ဤလောကသည်နှိမ့်ချက်ခြင်းခံရကပင်ပန်းခြင်းဖြစ်နေပါသနည်းအချင်းဟိမဝတ္တအာယတနာ6ပါးရှိ၍ဤလောကသည်ပေါင်းသင်းဆက်ဆံခြင်းပြုနေကြရ၏အာယတနာ6ပါးကိုအစွဲပြု၍လောကဟုသမုတ်ခြင်းဖြစ်၏အာယတနာ6ပါးပေါ်၌ဤလောကသည်နှိမ့်ဆက်ခြင်းခံရကဆင်းရဲပင်ပန်းနေ၏အရှင်ဘုရားအခြင်းတရား၌ဤလောကသည်နှိမ့်ဆက်ခြင်းခံရကပင်ပန်းနေ၏ထိုနှိမ့်ဆက်အပ်သောတရားသည်အဘယ်ပါနည်းအဘယ်သို့လျှင်ဆင်းရဲဒုက္ခအပေါင်းမှလွတ်မြောက်နိုင်ပါမည်နည်းထိုလွတ်မြောက်ကြောင်းတရားကိုလည်းဟောကြားတော်မူပါလောအချင်းဟိမဝတ္တစိတ်အာယုန်လျင်6ခုမြောက်ဖြစ်သောကာမဂုဏ်အာယုန်5ပါးတို့ကိုဆွဲလန်းအပ်သောတရားကိုခေါ်ဆိုအပ်၏ထိုကာမဂုဏ်အာယုန်တို့၌တက်မှတ်မှုကိုဖေခွာလျင်ဒုက္ခမှလွတ်မြောက်နိုင်ပေ၏ရှင်တော်ဗုဒ္ဓရှင်တော်မြတ်ကအထက်ပါတိုင်ဖြည့်ဆိုဟောကြားလိုက်သောအခါတာတာဂီရနှင့်ဟိမဝတ္တနတ်မင်းနှစ်ပါးတို့သည်ချွေရန်ဖြစ်သောနတ်ဘလူတစ်ထောင်တို့သည်တူသောတာပန်ဖြစ်သို့ဆက်ရောက်သွားကြလေသည်သို့တော်လည်းဟိမဝတ္တသည်ဤမြသောတရားဒေသနာဖြင့်တင်းနေအားရခြင်းမရှိသေးသောကြောင့်ဘုရားထက်မြက်မေးလျှောက်ပြန်သည်အရှင်ဘုရားဤလောက၌အဘယ်သူသည်ကိလေသာအရေးလင်ကိုကူးမြောက်ကျော်လွန်နိုင်ပါသနည်းအဘယ်သူသည်တန်တရားပင်လယ်ကိုကူးမြောက်နိုင်ပါသနည်းအဘယ်သူသည်ထောက်၍လည်းမမီခွဲကံရလည်းမရှိသည့်တန်တရားလေးဟုသောသမုဒ္ဒရာ၌မနှိမ့်မြုပ်နိုင်ပါသနည်းအချင်းဟိမဝတ္တအချင်းသူသည်ခါကသိင်သီလနှင့်ပြည့်စုံသည်တမာရီနှင့်လည်းပြည့်စုံသည်ဖြစ်၍ဆင်ញင်သုံးသက်လေးရှိ၏ထူးသောဉာဏ်ပညာနှင့်လည်းပြည့်စုံ၏ထိုသူသည်တန်တရားလေးဟုသောသမုဒ္ဒရာ၌ကူးမြောက်နိုင်၏အချင်းဟိမဝတ္တအချင်းသူသည်ကာမဂုဏ်တို့ကိုမှတ်သားဆွဲလန်းမှုတန်ရောစင်တောင်ကျိုးသမျှကိုကျော်လွှားနိုင်၏နှစ်သက်ဆွဲလန်းမှုဘဝတည်၌ဖြစ်ရမှုတို့ကအကုန်ဆုံးပြီးဖြစ်၏ထိုသူသည်တန်တရားလေးဟုသောနတ်စွာသောသမုဒ္ဒရာ၌မနှိမ့်မြုပ်နိုင်တော့ပေချီတူးမကုံဗုဒ္ဓဂုံဤသို့သောဟောကြားချက်ကိုကြားနာရလေသောဟိမဝတ္တနတ်မင်းသည်လွန်စွာဝမ်းမြောက်ခြင်းနှင့်ခြင်းဖြစ်လျက်ဗုဒ္ဓအားချီကျူးထောပနာပြုသောဂါထာများကိုဝတ်ဆိုပြီးမိမိနေရာဟိမဝန္တာတော်သို့ပြန်သွားလေသည်အချင်းတို့နက်နဲသောပညာရှိတော်မူသောသိမ်မွေ့သောအကြောင်းအရာတို့ကိုသိမြင်တော်မူသောကြောင့်ကြခြင်းကင်း၍တွေ့တာခြင်းကန့်ညှိခြင်းလည်းရှိတော်မူသောလုံးစုံသောအာယုန်၌နှောင့်ဖွဲ့ခြင်းမှလွတ်မြောက်တော်မူပြီးသောနတ်တို့၏ခရီး၌ကြာသွားတော်မူသောယဟန်မြတ်ကိုသင်တို့ပူဇော်ကြပါကုန်လောအချင်းတို့တန်တရားဝဲကရက်မှကုမြောက်ပြီးဖြစ်၍အာတဝတရား၄ပါးတို့မှလည်းကင်းစင်တော်မူပြီးသောဗုဒ္ဓမြတ်စွာကိုဖူးမြင်ရသောငါတို့အားကောင်းခြင်းမင်္ဂလာဖြစ်ခဲ့ပြီး
ကောင်းသောမူတောက်ခြင်းကောင်းသောအရာမှထားခြင်းလည်းဖြစ်ခဲ့သည်တကောအာနုဘော်ကြီးမာ၍အချွေရန်များသောဤနတ်ဘလူတထောင်တို့သည်အရှင်ဘုရားကိုကိုးကွယ်ရဟူ၍စီကပ်ကြပါကုန်၏အရှင်ဘုရားသည်ကျွန်ုပ်တို့၏အတုမဲ့ဆရာဖြစ်တော်မူပါ၏ကျွန်ုပ်တို့သည်လည်းဗုဒ္ဓရှင်တော်မြတ်ကို၎င်းဗုဒ္ဓ၏ကောင်းမြတ်သောတရားတော်တို့ကို၎င်းရှိခိုးဥညွှတ်ကုန်လျက်တစ်မျိုးမှတစ်မျိုးတစ်ရွာမှတစ်ရွာလှည့်လည်ကြပါကုန်အံ့10အာလာဝကတုတ်အာလာဝကဘလူကိုဆုံးမခြင်းမင်းကြီးတော်လိုက်သွားခြင်းမြစီမဒေတာ၏အရှိမြောက်ဆုံးဟိမဝန္တာတော်အုပ်ကြီးအနီး၌အာလဝီမည်သောတိုင်းပြည်တစ်ခုရှိထိုအာလဝီပြည်ကိုဆိုရသောမင်းကြီးသည်ခိုးသားဓမြနှင့်တိုင်းတစ်ပါးမင်းတို့၏ရန်ကိုတားဆီးကာကွယ်နိုင်ရန်အတွက်မိမိ၏လက်ယုံစွမ်းရည်ကိုတိုးပွားအောင်လေ့ကျင့်မှုပြုသည့်အနေဖြင့်9ရက်တစ်ကြိမ်တောကစားထွက်လေရှိသည်တနေ့သ၌မင်းကြီးတောကစားထွက်စဉ်ချင်းသူ၏တာမသမင်ပြေးထိုသူသည်သမင်ကိုရအောင်လိုက်မည်ဟုသတ်မှတ်ချက်ပြု၍စစ်တီရဲ့မက်တို့နှင့်တူသမင်တကောင်ကိုလိုက်တင်သည်သမင်ကြီးမင်းကြီးဘေးမှပင်ထွက်ပြေးလေသည်မင်းကြီးသည်မခံချစိတ်ဖြင့်ပြင်းထန်လိုက်လေရာမိုင်ပေါင်းများစွာဝေးကွာသောတောနက်ကြီးတွင်သို့ရောက်မှသမင်ကိုဖမ်းမိလေသည်မင်းကြီးသည်အလွန်မောပန်းနေသောလည်းစစ်တီရဲ့မက်တို့အားပြသရန်အတွက်သမင်သားများကိုထံပိုးဖြစ်ထံပိုးကတပ်စခန်းသို့ပြန်လာလေသည်ရင်းသို့ပြန်လာစဉ်လမ်း၌အေးအာဝါဒကောင်းလာသောညောင်မင်းကြီးတစ်ပင်ကိုတွေ့မြင်သဖြင့်အပန်းဖြေရန်အတွက်ညောင်မင်းအောက်သို့ဝင်ရောက်နားခိုလေသည်ထိုညောင်မင်း၌အာလဝကအမည်ရှိသောဘလူနေထိုင်သည်ထိုအခါဘလူသည်ကြောက်မက်ဖွယ်ကောင်းလာသောအသွင်ဖြင့်ညောင်မင်းမော်မှဆင်းလာပြီးမင်းကြီးကိုဖမ်းဆီးလေသည်မင်းကြီးသည်ကြောက်ရွံ့တုန်လှုပ်လျက်အချင်းဘလူဤသမင်သားကိုယူ၍ကျွန်ုပ်ကိုလွှတ်ပေးပါလောဟုတောင်းပန်ပြောဆိုသည်အချင်းလူသားသင်္ကာငါ့ဥစ္စာဖြစ်လျက်ပင်ငါ့ကိုလက်ထိုးပြီးသလောဤညောင်မင်းအောက်သို့ရောက်သည့်အချိန်မှစ၍တင်သည်၎င်းတင့်လက်၌ရှိသောသမင်သားသည်၎င်းငါဥစ္စာပင်မဟုတ်ပါလောဘလူကဤသို့ပြောဆိုအခါမင်းကြီးသည်ပရိယေတစ်မျိုးပြောင်း၍တောင်းပန်နေသည်အချင်းဘလူကျွန်ုပ်ကအာလဝီပြည်ကိုအစိုးရသောမင်းဖြစ်ယခုကျွန်ုပ်ကိုလွှတ်လင်မင်းထမင်းတအိုးနှင့်လူတစ်ယောက်တင့်ထန်သို့နေ့စဉ်ပို့ပါအံ့အချင်းလူသားတင်သည်နန်းတော်သို့ရောက်လင်မင်းစည်းစိမ်ဖြစ်ရင်မူ၍ငါ့ကိုမေးလျော့နေလိမ့်မည်ငါကညောင်မင်းအောက်သို့ရောက်လာသူကိုသာစားခွင့်ရသည်ထို့ကြောင့်တင့်ကိုငါမလွတ်နိုင်ပေအချင်းဘလူမင်းမှတစ္ဆာလူမှဂရိဟုဆို၍ရှိပါသည်ကျွန်ုပ်သည်မိမိစကားကိုဘယ်သောအခါမှဖောက်ဖျက်မိသူမဟုတ်ပါတင့်ထန်သို့ထမင်းတအိုးနှင့်လူတစ်ယောက်ပို့ပေးရန်ပြက်ကွက်သည့်နေ့တွင်နန်းတော်၌နေသောကျွန်ုပ်ကိုတင်စားပိုင်စေသောအကျဉ်းသားများကိုဘလူစာချေခြင်းဘလူသည်ထိုစကားကိုကျေနပ်သဖြင့်မင်းကြီးကိုလွှတ်လိုက်လေသည်မင်းကြီးသည်ညောင်မင်းအောက်မှထွက်ခဲ့၍တပ်စခန်းသို့ရောက်သောမူးမတ်ဘူပါတို့ကဘလူနှင့်တွေ့ခဲ့သည့်အကြောင်းကိုပြောမပြချေနန်းတော်သို့ရောက်သည့်အခါမြို့ဝန်ကိုခေါ်၍တိုးတိုးကြိတ်ကြိတ်ပြောကြလေသည်အရှင်မင်းကြီးနေ့ရက်ပိုင်းခြားပြုခဲ့ပါ၏လောမပြုခဲ့မိဘူးမြို့ဝန်ဒီလိုဆိုရင်တော့ကျွန်ုပ်တို့အားလုံးဝီတပြည်လုံးဒုက္ခလလကြီးတွေ့တော့မယ်မင်းကြီးဤသို့ဖြစ်တော်လဲအရှင်မင်းကြီးကြောက်ကြမဲ့နေတော်မူပါဒီကိစ္စကိုကျွန်ုပ်အလုံးစုံတာဝန်ယူ၍စီစဉ်ဆောင်ရွက်ပါမည်မြို့ဝန်သည်မင်းကြီးထံ၌အာမခံချက်ပေးခဲ့ပြီးနောက်တနေ့နက်နက်တွင်အချင်းထောင်တွင်မှတေတံထိုက်တင်သူတယောက်ကိုထုတ်၍တင်သည်ဤမည်သောညောင်မင်းကြီးသို့သွား၍ညောင်မင်းစောင့်နှက်မင်းအားထမင်းပို့ချေလောဟုဆွေတို့လိုက်လေသည်ထိုအချင်းသားသည်တေတံမှကင်းလွတ်ခွင့်ရမည်အထင်ဖြင့်ဝမ်းသာအားရသွားလျာညောင်မင်းသို့ရောက်သောဘလူးစားခရရှာလေတော့သည်ဤသို့သောနည်းဖြင့်နေ့စဉ်နေ့တိုင်းအကျဉ်းသားတယောက်ကြာဆေလွတ်လျာအချိန်ကာလကြာမြင့်တော်လောထောင်တွင်းမှအကျဉ်းသားများကုန်နေသည်ထိုအခါမြို့ဝန်သည်လမ်းဆောင်လမ်းကွာစသည်တို့၌ဥစ္စာတို့များကိုပြစ်ချထားစေပြီးကောက်ယူသူများကိုတခိုးဟုဆွဆွဲကဘလူးစာကျွေးလေသည်ထိုအကြောင်းကိုပြည်သူပြည်သားများတစားသိရှိ၍ဥစ္စာတို့ကိုလမ်း၌ချထားတော်လဲကောက်ယူဝန်သူတယောက်များမရှိတော့ချေထိုအခါမြို့ဝန်သည်ဤအကြောင်းကိုမင်းကြီးအားလျှောက်တင်၏မင်းကြီးသည်မူးမတ်တို့နှင့်တိုင်ပင်နေသောအချို့မူးမတ်တို့ကအိမ်တိုင်းမှတက်ကြီးသောအဖိုးအဖွားအိုများကိုလှည့်ကြစေလွှတ်ရန်ကြံပေးကြ၏မင်းကြီးကထိုအကြံကိုမနစ်သက်ချေမိဘကျေးဇူးတည်တတ်သူများသည်တို့မိဘဘိုးဘွားများကိုမင်းကြီးဘလူးစာကျွေးချေသည်ဟုသိရင်တိုင်းပြည်ခြောက်ခြားလိမ့်မည်ဟုမိန့်တော်မူသည်တို့ဖြစ်၍နှိုးဆိုငယ်ကလေးများကိုဘလူးတံပို့စေသောမသင့်ပါလောဤသို့မတ်တို့ကလျှောက်တင်ကြပြန်ရာမင်းကြီးလည်းဤအကြံသင့်ပေ၏ဟုမိန့်ကြားလေသည်ထိုနေ့မှစ၍ကလေးငယ်များကိုဘလူးတံပို့ရာတိုင်းသူပြည်သားများသိရှိကြသဖြင့်မိမိတို့ကလေးငယ်များကိုရက်ဝေးသို့ပို့ထားသည်နေကြလေသည်ကိုဝန်ဆောင်မိန်းမများသည်လည်းရက်ဝေးသို့သွား၍မိဖွားကြလေသည်သို့သောဤသို့သောနည်းဖြင့်12နှစ်များကြာမြင့်လေသောအာလဝီမြို့တော်တွင်၌နှုတ်ဆိုကလေးငယ်ရှာမရအောင်ရှိတော်သည်
ထိုအချိန်တွင်မင်းကြီး၏မိဖုရားသားတော်ကလေးတစ်ပါးလည်းမွေးဖွားပြီးစဖြစ်၏ထိုနေ့သ၌မြို့ဝန်သည်မြို့တွင်၌ကလေးငယ်တစ်ယောက်မျှရှာမရသဖြင့်မင်းကြီးထံလျှောက်ထားလေသည်အရှင်မင်းကြီး၏သားတော်အာလဝကမင်းသားလေးမှတပါဤအာလဝီမြို့တော်အတွင်း၌ကလေးတစ်ယောက်မှရှာမရတော့ပါထိုအခါမင်းကြီးသည်ကိုမချီအမိတော်လည်းသားတော်ကဲဟူ၍ဆိုတဲ့ကဲ့သို့မိမိအသက်ဘေးမှချမ်းသာခွင့်ရနိုင်ရန်အတွက်သားတော်လေးကိုပင်ဘလူးထံပို့စေဟုမိန့်ချမှတ်လိုက်သည်မြို့ဝန်သည်မိဖုရားကြီးရင်ဝင်ပွေ့ပိုက်ထားသောမင်းသားလေးကိုမင်း၏အမိန့်ဖြင့်အတင်းလူ၍ဘလူးထံပို့လေသည်နန်းမဆောင်တွင်မိဖုရားကြီးနှင့်မောင်မမိတ်တန်တို့၏ငိုကြွေးသံများဆူညံသွားတော်၏ဗုဒ္ဓမြတ်စွာကြလာခြင်းဤသို့အာလဝကမင်းသားလေးအားဘလူးထံပို့မည်နှင့်မတိုင်မီညဥ်ဥယျာဉ်ချိန်တွင်ဗုဒ္ဓရှင်တော်မြတ်သည်ယူဇနာ30ကွာဝေးသောတာဝတိပြည်မှတပါးတည်းကြလာ၍အာလဝကဘလူးနေထိုင်ရာညောင်မင်းရင်သို့ချဉ်ကပ်တော်မူ၏ထိုအချိန်တွင်အာလဝကဘလူးသည်ဟိမဝန္တာတို့၏နတ်အစည်းအဝေးသို့တွားရောက်နေသဖြင့်ဗိမာန်၌မရှိချေအာလဝက၏ဗိမာန်တကားကိုစောင့်သောဂဒဗဘလူးသည်မြတ်စွာဘုရားကိုမြင်လျှင်ကြည်ညိုသဖြင့်နှုတ်ဆက်ခြင်းပြုလေ၏ဗုဒ္ဓကအချင်းဂဒဗဝင်မလေးလျင်အာလဝက၏ဗိမာန်၌ငါသည်တညတဲကိုလို၏မိန့်ကြားလေသောဂဒဗကအရှင်ဘုရားတပည့်တော်အတွက်ဝင်မလေးပါသို့တော်လည်းဤဗိမာန်၏အရှင်ဖြစ်သောအာလဝကဘလူးသည်ကြမ်းကြုတ်ခက်ထန်လာပါ၏သို့အတွက်မတဲကိုစီခြင်းပါဟုလျှောက်လေသည်အချင်းဂဒဗသင်မစိုးရိမ်နှင့်အာလဝကအကြောင်းကိုငါသိသည်ဒီအတွက်ငါမှအန္တရာယ်မရှိနိုင်ပေအရှင်ဘုရားအာလဝကဘလူးကပူပြင်းသောမိအိုကင်းနှင့်တူပါ၏သူတော်သူမြတ်ဟူ၍နားလည်သူမဟုတ်ပါသူနေရာသို့ရောက်သောသူများအားစိတ်ချောက်ချအောင်သော၎င်းနှလုံးသားကွဲအောင်သော၎င်းပြုတတ်ပါ၏ခြေနှချောင်းကိုကိုင်၍သမုဒ္ဒရာထဲသို့တော်လည်းပစ်ချတတ်ပါ၏ထို့ကြောင့်မတဲခိုပါလျင်ဘလူးအာလဝကတကူပြခြင်းဂဒဗကစိုးရိမ်ခြင်းရှိစွာဖြင့်သတိပေးတားမြစ်တော်လဲဗုဒ္ဓသည်သူစကားကိုအလေးထားတော်မမူပဲတဲကိုပွင့်သာပြုရန်ထပ်မံမိန့်ကြားတော်မူ၏ဂဒဗသည်တိတိလင်းလင်းမငင်းသာတော့သဖြင့်ဤသို့ဖြင့်လေအာလဝကထံလိုက်၍တပည့်တော်ခွင့်ပန်ပါရစေအောင်ဟုလျှောက်ဟိမဝန္တာသို့ရှေ့ရှုထွက်ခဲ့လေသည်ထိုအခါဗုဒ္ဓသည်အာလဝကဗိမာန်တွင်သို့ဝင်၍ဝင်၍ပလင်မော်၌ထိုင်နေတော်မူ၏အာလဝကမောင်မမိတ်တန်တို့သည်ဗုဒ္ဓအားဝင်းရချင်းကပ်၍ထိုင်နေကြသာဗုဒ္ဓလည်းလျှောက်ပတ်သောတရားစကားများကိုမွတ်ကြားတော်မူလေသည်ဂဒဗသည်ဟိမဝန္တာသို့ရောက်လျှင်အာလဝကဘလူးအားသူဗိမာန်ထဲမှဗုဒ္ဓရှင်တော်မြတ်ရောက်နေကြောင်းပြောကြားလေသည်အာလဝကသည်ပရိသတ်လည်း၌ရှက်ဖွယ်ဟုထင်သောကြောင့်အချင်းဂဒဗတိုးတိုးတိတ်တိတ်နေသောလှုပ်ရှားရှိတာကိုငါလုံးမီဟုပြန်ပြောလိုက်လေသည်ထို့နောက်မကြာမီမှာပင်တတာဂီရနှင့်ဟိမဝဒနမင်းတို့သည်လည်းအစည်းအဝေးသို့ဆိုက်ရောက်လာကြပြီးအာလဝကကိုမြင်လျင်အဆွေအာလဝကသင်ဗိမာန်ထဲမှာဗုဒ္ဓရှင်တော်မြတ်ရောက်နေပါတယ်သင်တော်ဒီနေ့ကန်ထူတာပဲဟုဝမ်းသာအားရပြောကြ၏သူတို့သည်အစည်းအဝေးတက်ရန်လာကြစဉ်လမ်းခရီး၌ဗုဒ္ဓအားတွေ့မြင်ခဲ့ကြခြင်းဖြစ်ပေသည်တတာဂီရတို့ကဝမ်းမြောက်ဝမ်းသာပြောခြင်းဖြစ်တော်လဲအာလဝကအတွက်ကထိုစကားမှာနားမခံသာပွဲဖြစ်၍တွား၏သူ၏ဒေါသကိုဆွပေးသလိုဖြစ်၏ထို့ကြောင့်သင်တို့ပြောတဲ့ဗုဒ္ဓဆိုတာဘလို့လူလဲဘလို့လူပဲဖြစ်ဖြစ်ငါဗိမာန်ထဲကိုဝင်ရင်တော့ချမ်းသာခွင့်မပေးနိုင်ဘူးညံ့ညက်ကြည်အောင်ဝါ၍စားမိဟုဒေါသတကြီးချင်းဝါနေသည်ထိုအခါတတာဂီရနှင့်ဟေမဝတတို့သည်ဗုဒ္ဓဂုဏ်ကျေးဇူးများကိုထုတ်ဖော်ပြောဆိုကြပြီးအဆွေအာလဝကသင်ကဲ့သို့သောသူသည်ငါတို့ဆရာဗုဒ္ဓရှင်တော်မြတ်ကိုဆိုးစင်းများပင်တုံလုံးချောက်ချအောင်ပြုနိုင်မည်မဟုတ်ဟုဆိုကြလေသည်ထိုစကားကြောင့်အာလဝကသည်မခံကျင်စိတ်ပုံမူပြင်းထန်လာပြီသင်တို့၏ဆရာနှင့်ငါဘသူကပိုးရတကိုးကြီးရဲဆိုတာကြည်ကြပြီတော့ဟုဆိုကလျာယူဇနာ60ရှိသောကေလာသတောင်ထုပ်ကိုလက်ရာခြေထောက်ဖြင့်ပြင်းထန်စွာနင်းလိုက်၏တောင်ထိုးမှကြောက်တုံးကြောက်ပြားတို့သည်ချက်ချင်းမြင်ချက်လှော်ကွာရေးကြကုန်သည်ထို့နောက်အာလဝကသည်ကေလာသတောင်ထိပ်မှနေရက်လျက်ငါအာလဝကတဲ့ဟေဟုကျုံးဝါလိုက်ရာဟိမဝန္တာတော်ကြီးနှင့်တကွဇဘူဒိတ်တကျွန်းလုံးတုံရီ၍သွားလေသည်ထို့နောက်ယဟန်ကောဓမကိုလေမုန်တိုင်းဖြင့်လွင့်စေမည်ဟုကြံ၍ပြင်းထန်သောလေမုန်တိုင်းကြီးကိုဖြစ်ပေါ်စေထိုလေမုန်တိုင်းကြီးသည်တစ်ပင်တောင်းတောင်များကိုပြိုလဲပျက်စီးစေပြီးဗုဒ္ဓထံမှသို့ရောက်သည့်အခါသင်္ကန်းစကိုပင်လှုပ်ရှားအောင်မပြုနိုင်ချေထိုအခါအာလဝကသည်ကြီးစွာသောရေအလင်းကိုဖြစ်စေ၍၎င်းလက်နက်မိုးရွှွညွန်မိုးပြာပူမိုးမြည်ကြီးမိုးတို့ကိုရွအသွန်းစေ၍၎င်းဗုဒ္ဓအားထိခိုက်ပျက်စီးစေရန်အားထုတ်ပြန်သည်သို့သောထိုအားထုတ်မှုများမှလည်းဗုဒ္ဓအားအနှဲငယ်မျှပင်အန္တရာယ်ပြုနိုင်ခြင်းမရှိကြသဖြင့်နောက်ဆုံးတွင်မူဘွဲဖြူလက်နက်ကိုပြင့်လွတ်လေသည်ဘွဲဖြူလက်နက်ကကောင်းကင်သို့ပြင့်လျင်12နှစ်မိုးမရွာနိုင်မြေပြင်ပေါ်သို့ပြင့်လျင်12နှစ်တိုင်အောင်တစ်ပင်များအညွန့်မတက်မပေါက်နိုင်သမုဒ္ဒရာထဲသို့ပြင့်လျင်ပင်လေရေထုကြီးအလုံးခန်းချောက်သွားစေနိုင်၏ကိုဆိုရှိလေသည်သို့သောအာလဝကပြစ်လွတ်သောဘ
ဘွဲ့ပြူလက်နက်ကတကိုးတတိလုံးဝမရှိဘဲဗုဒ္ဓခြေတော်သင်းသို့ရောက်သေးသောခြေတုပ်ပစိုးကဲ့သို့ဖြစ်၍တည်နေလေသည်အာလာဝကသည်မိမိအန္တရာယ်ပြုမှုများချီးနှီးသာဖြစ်ပြီးအိမ်ကြီးမပြတ်ငြိမ်သက်စွာထိုင်နေသောဗုဒ္ဓရှင်တော်မြတ်ကိုမြင်တွေ့ရလျင်ဤယဟန်သည်အဘဲကြောင့်ဤကဲ့သို့မတုံမလုံနေနိုင်ပြီဟုစဉ်းစားလေသည်ထိုအခါမေတ္တာကိုပွားများနေသောကြောင့်သာဤကဲ့သို့မထိခိုက်ခြင်းဖြစ်၏ဟုဆင်ခြင်မိသောကြောင့်ဗုဒ္ဓအားမေတ္တာစိတ်ပြပြ၍ဒေါသပွားစေမည့်စကားများကိုပြောဆိုလေသည်ယဟန်ငါးဗိမာန်ထဲမှအမြန်ဆုံးထွက်သွားလောပြဿနာမေးလျှောက်ခြင်းဗုဒ္ဓကဤအကြမ်းမှုကိုအနုဖြစ်သာအောင်မြင်စေရ၏ဟုသောမူကိုဆွဲကင်ထားသူဖြစ်၏သူစကားကိုဆင်ခြင်မပွားဘဲလိုက်နာနှင့်အာလာဝကဘလူကြီးစိတ်ပျော့ပြောင်းလာမည်သိရှိတော်မူသည်ထို့ကြောင့်ဗိမာန်တွင်မှချက်ချင်းထွက်တော်မူ၏ထိုအခါဘလူကယဟန်ပြန်ဝင်လောဟုဆိုပြန်သည်ဗုဒ္ဓသည်မဆိုင်မတွာပြန်ဝင်လေသည်ဤသို့2ကြိမ်3ကြိမ်တိုင်းပြုလုပ်ပြီးသည့်နောက်အာလာဝကသည်ဒီတစ်ကြိမ်ယဟန်ကြီးပြင်ထွက်ရင်ခြေနှချောင်းကင်ပြီးသမုဒ္ဒရာရဲ့ပြစ်ချမည်ကိုကြံ၍ယဟန်ထွက်သွားလောဟုဆိုပြန်သည်ဒီတစ်ကြိမ်တွင်ဗုဒ္ဓကထိုင်ရာမှမထဘဲထိုင်နေ၏ဘလူကယဟန်ပဲကြောင့်မထွက်သလဲဟုမေးလျင်ဗုဒ္ဓကသင်သည်ငါ့ကိုသမုဒ္ဒရာတွင်ပြစ်ချရန်ကြံသည်မဟုတ်လောဟုမေးသည်ထိုအခါဘလူသည်ယဟန်ကတကိုးကြီးုံသာမကငါစိတ်အကြံကိုလည်းသိနေသည်ဤသို့သောပညာရှိသောသူမြတ်ကိုပြဿနာမေးရလျင်ကောင်းမည်ဟုကြံ၍ယဟန်တင့်ကိုငါပြဿနာတစ်ခုမေးမည်ထိုပြဿနာကိုမဖြေနိုင်ရင်တင့်ကိုစိတ်ချောက်ကြအောင်ပြုမည်တင့်နှလုံးသားကိုတော့လည်းခွဲပြစ်မည်သို့မဟုတ်ပါကလည်းမြေတစ်ဖက်ကန်းသို့လွှတ်ပြစ်မည်ဟုဆိုလေသည်အချင်းအာလာဝကလောကသုံးပါး၌ငါအားဤသို့အံတုနိုင်သူတဦးတစ်ယောက်များမရှိသို့ဖြစ်စေကမူသင်မေးလိုသောပြဿနာကိုမေးလောငါဖြေမည်ဤသို့ဗုဒ္ဓကမိန့်ကြားလေသောအာလာဝကသည်အောက်ပါပြဿနာများကိုမေးလျှောက်လေသည်အရှင်ယဟန်ဤလောက၌လူနှင့်ပြမတတ္တဝါတို့၏မြတ်သောဥစ္စာဟုသည်အဘယ်ပါနည်းအဘယ်အလေးအကျင့်ကိုကောင်းစွာလေ့ကျင့်အားထုတ်သောချမ်းသာကိုစောင့်နိုင်ပါသနည်းအရသာဟုသမျှတို့တွင်အဘယ်ရသာသည်အချိုမြင့်ဆုံးဖြစ်ပါသနည်းအသက်မွေးခြင်းဟုသမျှတို့တွင်လည်းဘယ်သို့သောအသက်မွေးခြင်းကိုအမြတ်ဆုံးဟုဆိုထိုက်ပါသနည်းဤပြဿနာများကိုအာလာဝကသည်မိဘနှစ်ပါးထံမှသင်ကြားရှိခဲ့ခြင်းဖြစ်ပေသည်သူမိဘများဖြစ်သောတန်ဘလူတို့သည်ကတ္တပမြတ်စွာဘုရားရှင်လက်ထက်၌ဘုရားရှင်အားစီးကပ်၍ဤပြဿနာကိုအဖြေနှင့်တကွနာကြားသင်ယူခဲ့ကြသည်သားဖြစ်သူအာလာဝကလည်းငယ်စဉ်ကပင်သင်ကြားပေးခဲ့သည်သို့သောအာလာဝကသည်အချိန်ကြာမြင့်သဖြင့်အဖြေကိုမေ့လျော့ပြီးအမေးပု္ပ္ပစာကိုသာမှတ်မိလေတော့သည်ထို့ကြောင့်ဗုဒ္ဓအားဤပြဿနာကိုမေးလျှောက်ခြင်းဖြစ်ပေသည်ဗုဒ္ဓသည်ကတ္တပဘုရားရှင်ဖြေကြားသည့်အတိုင်းဤအတိုင်းပင်ပြဿနာများကိုဖြေဆိုတော်မူသည်အချင်းအာလာဝကဤလောက၌လူနှင့်ပြမတတ္တဝါတို့၏မြတ်သောဥစ္စာဟုသည်ယုံကြည်မှုတရားပင်သည်ကုသိုလ်တရားကိုကောင်းစွာလေ့ကျင့်အားထုတ်လျင်ချမ်းသာကိုစောင့်နိုင်မည်မှန်ကန်ဖြောင့်မတ်သောစကားသည်အရသာဟုသမျှတို့တွင်အချိုမြိန်ဆုံးဖြစ်ပေသည်အသက်မွေးခြင်းဟုသမျှတွင်လည်းပညာဖြင့်အသက်မွေးခြင်းကိုအမြတ်ဆုံးဟုဆိုကြကုန်၏အာလာဝကသည်ဗုဒ္ဓ၏ဖြေကြားချက်ကိုလွန်စွာနှစ်သက်သဖြင့်ဒုတိယပြဿနာကိုဆက်လက်မေးမြန်းလျှောက်ထားလေသည်အရှင်ယဟန်အဘယ်ဖြင့်တန်တရားဝဲဩကားကိုလွတ်မြောက်နိုင်ပါသနည်းအဘယ်ဖြင့်တန်တရားဒီဟုသောသမုဒ္ဒရာကိုကုခတ်နိုင်ပါသနည်းအဘယ်ဖြင့်ဆင်းရဲဒုက္ခကိုကျော်လွန်နိုင်ပါသနည်းအဘယ်ဖြင့်အလုံးစုံကိုစင်ကြယ်နိုင်ပါသနည်းအချင်းအာလာဝကယုံကြည်မှုတတ္တာအဖြစ်တန်တရားဝဲဩကားကိုလွတ်မြောက်နိုင်၏မမေ့မလျော့ခြင်းအပမာဒဖြင့်တန်တရားဒီဟုသောသမုဒ္ဒရာကိုကုခတ်နိုင်၏ထားကြွလုံးလာပြုခြင်းဖြင့်ဆင်းရဲဒုက္ခကိုကျော်လွန်နိုင်၏ပညာဖြင့်အလုံးစုံစင်ကြယ်နိုင်ပေသည်ဤဒုတိယပြဿနာ၏အဖြေကိုကြားရသောအခါအာလာဝကဘလူသည်ရှေးကဖြင်းကျက်ဆင်းပူးခဲ့သောပါရမီရှိသူဖြစ်၍ယုံမှားခြင်းကင်းကွာသောသောတာပန်အရိယာဖြစ်သူဆက်ရောက်လေသည်ထိုအခါဘလူသည်မိမိဉာဏ်၌ဖြစ်ပေါ်လာသောပြဿနာတချို့ကိုဆက်၍မေးမြန်းလျှောက်ထားပြီးဗုဒ္ဓရှင်တော်မြတ်ဖျားဘယ်သို့သောအကြောင်းဖြင့်ထူးခြားသောပညာကိုရနိုင်ပါမည်နည်းဘယ်သို့သောအကြောင်းဖြင့်ပစ္စည်းဥစ္စာကိုရနိုင်ပါသနည်းဘယ်သို့သောအကြောင်းဖြင့်ကြော်စောခြင်းသို့ရောက်နိုင်ပါသနည်းအဘယ်သို့သောအကြောင်းဖြင့်အဆွေခင်မွန်းတို့ကိုရနိုင်ပါသနည်းအဘယ်သို့သောအကြောင်းဖြင့်တမန်လွန်ဘဝသို့ရောက်သောစိုးရိမ်သောကာကင်းနိုင်ပါသနည်းအချင်းအာလာဝကအချင်းသူသည်ယဟန္တာသူမြတ်တို့၏နိဗ္ဗာန်ရောက်ကြောင်းတရားကိုယုံကြည်သက်ဝင်၍မမေ့မလျော့သောတတိဖြင့်ကောင်းစွာနာယူ၏အကျိုးအကြောင်းကိုလည်းစူးစမ်းဆင်ခြင်၏ထိုသူသည်ယင်းသို့သောအကြောင်းတရားများဖြင့်ထူးခြားသောပညာကိုရရှိနိုင်ပေ၏အချင်းသူသည်ကာလဒေသအခြေအနေနှင့်လျော်ညီအောင်ပြုလုပ်တတ်၏တာဝန်ကိုမလွဲမရှောင်ထမ်းဆောင်လေရှိ၏ထားကြလုံးသာဝိရိယနှင့်လည်းပြည့်စုံ၏ထိုသူသည်ယင်းသို့သောအကြောင်းတရားများဖြင့်စီးပွားဥစ္စာကိုရရှိနိုင်ပြီးမှန်ကန်သောဖြောင့်မြတ်သောသစ္စာစကားကိုဆိုခြင်းဖြင့်ကြော်စောခြင်းသို့ရောက်နိုင်၏
ပေးကမ်းစွန့်ကြဲခြင်းဖြင့်အဆွေခင်မွန်းတို့ရရှိနိုင်ပေ၏အချင်းအာလာဝကအင်ယာတီထောင်လူပေါင်း၌နေ၍ယုံကြည်မှုတရားနှင့်ပြည့်စုံသောအကျဉ်သူသည်မှန်ကန်ဖြောင့်မတ်သောစကားအကျိုးအကြောင်းကိုစူးစမ်းဆင်ခြင်တတ်သောပညာထကြွလုံလပြုခြင်းဟူသောဝိရိယဆွန့်လွတ်ခြင်းစာကားစသောတရားလေးပါးနှင့်ပြည့်စုံ၏ထိုသူသည်တမလွန်ဘဝသို့ရောက်သောစိုးရိမ်သောကကင်းစွာဖြင့်နေရပြီအချင်းအာလာဝကဤတရားလေးပါးထက်သာလွန်သောတရားကဤလောက၌မရှိတော့ပေသင်သည်အခြားသောယဟန်ပုံနာတို့၌လည်းဤပြဿနာများကိုမေးလျှောက်လိုကမေးလျှောက်အောင်လောအရှင်ဘုရားကျွန်ုပ်သည်တမလွန်ဘဝအတွက်အကျိုးစီးပွားကိုမျက်မှောက်ထင်ထင်သိမြင်ရပါပြီအခြားသောယဟန်ပုံနာတို့ကိုမေးလျှောက်နေပွဲမလိုတော့ပါအရှင်မြတ်ကြွလာသည့်အတွက်ကျွန်ုပ်မှာအကျိုးစီးပွားများစွာတိုးတက်ခဲ့ပါပြီအရှင်ဘုရားတပည့်တော်သည်ဗုဒ္ဓရှင်တော်မြတ်ကို၎င်းဗုဒ္ဓဤတရားတော်မြတ်ကို၎င်းအစဉ်ဥညွတ်လျက်တစ်မျိုးမှတစ်မျိုးတစ်ရွာမှတစ်ရွာသို့လှည့်လည်နေပါတော့မည်အရှင်ဘုရားမင်းသားငယ်အသက်ချမ်းသာဤသို့လင်အာလဝကဘလူဤမိဂုံးပြဿနာတို့ကိုရှင်တော်မြတ်ကဟောကြားဖြေဆိုပြီးချိန်အာယုံကျင်း၍အာယုံနေအာယုံကျင်း၍အလင်းရောက်လာလေသည်တို့ဖြစ်၍အာလဝီပြည်မှမင်းချင်းယောက်ျားတို့သည်ဘလူကဆက်တရန်အတွက်အာလဝကမင်းသားလေးကိုယူဆောင်ကညောင်မင်းကြီးသို့ဆက်ရောက်လာကြဘုရား၏ရှေးမောင်း၌ရိုသေစွာရှိခိုးနေသောဘလူကိုမြင်လေမင်းသားလေးကိုဘလူလက်သို့သွား၍အနှင်းချလေသည်အရှင်ဘလူဤမင်းသားငယ်ကိုအရှင်စားရင်လာရဲ့ပို့ဆက်ခြင်းဖြစ်ပါသည်လိုရှိသလိုပြုလုပ်ပါလောမင်းကြီးယောက်ျားတို့၏စကားကိုကြားလင်ဘလူသည်ဗုဒ္ဓရှေးမောင်း၌အနေရထိုင်ရခတ်သွားထိုကြောင့်ဤမင်းသားငယ်ကိုရှင်ဘုရားလှူဒန်းပါ၏ဆို၍ဗုဒ္ဓအားလှူလိုက်ဗုဒ္ဓသည်မင်းသားငယ်ကိုခံယူပြီးဤမင်းသားငယ်ကိုကြီးမြင့်သည့်အခါကျမှငါဘုရားအားပြန်ပေးကြလောဟုမိန့်ကြားကမင်းချင်းယောက်ျားတို့အားပြန်ပေးတော်မူလိုက်လေသည်ဤသို့လျှင်တလက်မှတလက်သို့အစဉ်စဉ်လွှပြောင်းပေးအပ်ခြင်းခံနေရသည်ကြောင့်ထိုအချိန်တွင်မင်းသားငယ်သည်ဟတ္တကအာလာဝကဟုအမည်တွင်ခဲ့လေသည်မင်းသားငယ်ကိုဆောင်ရွက်၍မြို့ရင်းသို့ပြန်ဝင်လာကြသောမင်းချင်းယောက်ျားတို့ကိုလမ်းမမြင်ရလျှင်မင်းသားလေးငယ်လွန်၍ဘလူကလက်မခံလေသလိုဟုတွေးတော့ကအလွန်စွာထိတ်တောင်တုန်လို့သွားကြသည်ဘုရားမြတ်စွာကြာလာ၏လန်တရားသဖြင့်ဘလူကြီးလိမ္မာရင်ကြီးသွားပြီဖြစ်ကြောင်းမင်းကြီးယောက်ျားတို့ကိုရှင်းလင်းပြောပြမှာမင်းကြီးယောက်ျားတို့ကရှင်းလင်းပြောပြမှာထိုသူများစိတ်သက်သာရသွားလေသည်မြတ်စွာဘုရားသည်လည်းအာလဝကဘလူအားတရားပြ၍ဆုံးမပြီးနောက်အာလဝီမြို့တွင်သို့ဆွမ်းခံဝင်တော်မူအာလဝီမင်းကြီးနှင့်တကွမြို့သူမြို့သားအပေါင်းတို့သည်ဗုဒ္ဓအားဝမ်းမြောက်ဝမ်းသာကြိုဆို၍ဆွမ်းလောင်းလူကြလေသည်ဗုဒ္ဓသည်အာလဝကဘလူအားမိတို့မိဘုံဆုံးမခဲ့ရပုံကိုပြန်လည်မိန့်ကြား၍အာလဝကတုတ်ကိုထပ်မံဟောကြားတော်မူရာများစွာသောသူတို့အကျွတ်တရားရရှိကြလေသည်ဟတ္တကအာလဝကမင်းသားလေးသည်လည်းအရွယ်ရောက်သောအခါဗုဒ္ဓအားကိုးကွယ်စည်းကပ်၍တရားနာယူရာအနာဂါမိမတ်ဖို့သို့ဆက်ရောက်လေသည်ဥပဒက900အချမ်းရန်ရှိနေသောကြောင့်ပရိသတ်ကိုချီးမြှောက်တတ်သူတို့တွင်ထူးချွန်သောပုဂ္ဂိုလ်ဟု၍ဧတဒတ်ဘွယ်တူးဖြင့်လည်းချီးကျူးခြင်းကိုခံရလေသည်